can't pump that way, Calorie. Shimmyin Sura, Sana Shiao, Bionan, and Yalu, Jano Tingere. Nene Chai Chai, Eba, can't pump that way. A poor and jelly to loan, Jano Tonta Jibare. Near sounding at Belino, Mapio, she piani yare, dain to oak, piani to oak, mute to oak. စေပြေစာတင်မောကြီးတွေကမြစ်လယ်မှာတရွေ့ရွေ့ပြန်တွေ့ကြဖို့အစီအစဉ်သည်ရှိ၏မရှိ၏ဘာမှမရခဲ့ပါဘူးဘာမှမရခဲ့လို့သာကြပြားစရာဖြစ်နေတာလေတခုခုရလိုက်ဖူးရင်တခြားလူဖြစ်သွားတော့မှာပေါ့ခင်ပေါင်းတက်ဝေးရဲ့အဲ့ဒါလိုနေပဲ ကိုပန်းပွင့်ကိုရွက်လို့တိုက်ပေးတာပင်လေးမိုက်မိုက်မဲမဲထွက်ခွာသွားပါပြီဒါပနစင်အဲ့ဒီလမ်းမှာခင်းထားပါတယ်လေမြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်ဘယ်ကမ်းမှာလက်မခံတော့ရင်ရောတဲ့တောင်ပင်လေးကိုမျောလို့ပန်းသုံးပွင့်သာလူပေးကွယ် တလဲဒီဝယ်ရင်းနဲ့မှာဘိုးအောင်ကျော်လမ်းကခူရီတိတ်နှဲ့တဲ့ကြတာတည်မုန်းစရာကြီးနော်ခင်ဖုံးသက်ဝေးဒီအကြောင်းထရောင်းနဲ့မစ္စတာရှီကိုမစ်ကောပို့မယ်အချစ်ထက်ဒေါ်လာဈေးတွေကျော်လာကြောင်းမနစ်ကတမာပင်ရိတ်ကိုပဲမလားအညာသားလေးရောင်းနဲ့ရခိုင်မုန်းတီးရဲ့ရှိရတယ်နော်ခင်ဖုံးသက်ဝေး ကျွန်တော်ကလည်းကျွန်တော်ပါပဲတိမ်မြင်မြင်တောင်မြင်မြင်ခင်ဖုံးတက်ဝေကိုပဲတိုင်ပင်ခြင်းနေမိတယ်ကန္နာလန်းကိုပြန်လာပဲကောင်းပါပါလိုင်းစကားလေးစကားကြားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခင်ဖုံးတက်ဝေဆန်ရင်းရင်အဆောင်နဲ့တစ္စာတီအဲ့ဒီခင်ဝန်းတဲ့ချင်းနေဖွင့်တတ်တဲ့လက်ဖက်ရည်ဆိုင်လေးကို မရောက်ဖြစ်တော့တာကြာပြီခုနောက်ပိုင်းစီးကရက်တစ်စိတ်အစ်တတီတောက်ဖြစ်တယ်ပဒင်းခန်းစီအနီရင့်ရင့်လဲတယ်ရှောင်းပင်းရဲ့ I am Sam ကိုပြန်ကြည့်နေတယ်တင်ဦးလီပြီးမောင်းကိုစေတဲ့ချင်းကိုနယူဗာရှင်လောက်ကြည့်တယ်မျောလင်းချက်တန်တရာမာလီဆိုတဲ့အကြောင်းမှာကီးတစ်ချမ်းတင်နေတယ် စင်ယော်ရီတွေ့တော့တွေ့ပါရဲ့ကျွန်တော်မဖြူစင်ကျင်တော့ဘူးခင်ဖုံးသက်ဝေးမိအောင်လေးပေါ့အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တာလို့တယောက်တည်းပြောနေရတဲ့ဒုက္ခကိုတော့မုန်းလာတယ်ကျွန်တော်လက်နိုးလာတော့တန်ချောင်းခောက်တန်ဆက်တစ်ချက်ကြားရတယ်လေးနာရီကိုဘသူထိုးသွားခဲ့ပါလိမ့်ကွယ် ပြန်အိတ်လို့မဖြစ်တော့ဘူးလေအမ်ပီတီမက်ဆေ့ချ်တွေဝင်လာတယ်ကျွန်တော်တို့မျှောက်လုံးမုန်းတာတွေကခုထိဆက်ဖြစ်နေကြတာခက်တယ်တန်လျာနဲ့ကျွန်တော်နဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြရအောင်မယ်မပြက်ပြရစေနဲ့မပြက်ပြရစေနဲ့လို့ပေါ့ကြားရလားခင်ပေါင်းသက်ဝေးတနခါပန်းလေးတစ်ခက်ခိုင်ထူးရဲ့ ဝေးကွာခြင်းကတို့အတွင်းမှာနှက်လေးတွေကိုမမောင်းလိုက်နဲ့တော့လို့ရွတ်ပြခဲ့ဘူးတဲ့မိကောက်ရဲ့ဒေတန်းစာကပြတပိုက်ဘာမှပြန်အန်းစရာမလိုပါဘူးလိပ်ပြရင်တိုးလေးတစ်ခုတောင်ပြန်မအန်းပါနဲ့စညက်ကလေးတစ်ချောင်းတောင်မှပြန်မအန်းခဲ့ပါနဲ့အနံ့ဆူဆူလက်သေးဖြက်စိတ်တပလင်းလော်ရာနှကန်းနေအရာထင်ကျန်ရစ်တဲ့တစ်ခွာတစ်စိတ်တရှူးလေးကတရွတ် ဘာမှပြန်မအန်းလိုက်ပါနဲ့ခင်ဖုံးတက်ဝေးတန်ရာတန်ကြီးသာပေးချီခဲ့တာပါစကထာလေးဝှက်ကြည့်မယ်နော်ခင်ဖုံးတက်ဝေးရှေကန်လေးမှာကြပန်းနှစ်ပွင့်မိမလာလေးကလေးရောက်ဖြစ်နေတဲ့ဘလူပန်ကြမှာလဲကွယ်တန်းပေးပြီလားခင်ဖုံးတက်ဝေးပေးတဲ့ပန်းကိုပေါင်းလိုက်တော့သုံးပွင့်ပြည့်သွားတာပေါ့နော် ခင်ဖုံးတက်ဝေးကပန်းပန်စရာမှမလိုတာကွယ်
လျက်ပန်းလျက်မူလွမ်းညွန့်ပြူသည်တိမ်ကူးချွေလွန့်စောတော့ဤလို့နတ်ရှင်အောင်လို့လဲဘာဖြစ်တယ်ညာဖြစ်တယ်ပလီစီ၆ချက်နဲ့နေတိုင်းလတိုင်းကျွန်တော်မပြောတတ်ဘူးခင်ဗျုံးသက်ဝေကြောခိုင်းလို့မှဆယ်လမ်းမပြည့်ခင်အရင်နေရာကနည်းနည်းနာလာတယ်ရော့နှစ်ပတ်ခင်ဗျုံးသက်ဝေတစ်ခွက်ရောပေးပါညီလေးမှုကစုံကိုခင်ဗျုံးသက်ဝေစိတ်ကောက်တယ်လို့ပေါက်ဆက်ပေါက်ဆက်လေးကြော်ပေးကွာခယူစီရှော့ဟီခင်ဗျုံးသက်ဝေကမချွဲတတ်ဘူးမင်းဟင်းကလည်းကွာခင်ဖုံးတက်ဝေမျက်ဆောင်လို့မချူပါလားနန်းနန်းပင်အုပ်ကွာညီလေးရဲ့စက်တွန်ပြူလေးပါထက်တတက်လေးလီဖွေးကနေပုံ secret တပွဲချဘီမနှက်စီနှစ်ရာဘူးခင်ဖုံးတက်ဝေများများပေါက်ပေးပါကွာအော်အရှိကောင်းကင်မှာမိုးရီညို့ပြီလားတဆောင်းတစ်ပါတော့မယ်ခင်ဖုံးသက်ဝေတက်တက်ကြွကြွအငက်လေးတွေတောင်းခုတလုံးစောင့်ခူကြတော့မယ်အဲ့ဒီတနက်ကကြီးစံမှာကျွန်တော်လိပ်စာပါတယ်မဟုတ်လားတည်တည်တက်တက်ဖိတ်စာမှာပုံညက်ပင်ခြေရင်းအိမ်နံဘက်ကပုရှ်ကင်ကွယ်လွန်ခဲ့တဲ့ခုနှစ်ကြပြာနဲ့တဲတဲလှုပ်ချစ်တတ်သူများရိတ်တာတောကမြို့တော်မှတ်မိပါရဲ့နော်ခင်ဗျုံးသက်ဝေတမြင့်မြင့်ကျွမ်းလောင်ခြင်းမှတ်တိုင်မှာဆင်းဖို့အားလုံးကိုပြောပေးကွယ်တစ်ချက်ထဲနဲ့သေအောင်ပြစ်စီခြင်းပါလေကျွန်တော်ရက်လိုက်ပါတော့မယ်ငှက်လေးတစ်ကောင်ဖြစ်ရပါစေလို့ကျွန်တော်ဆုတောင်းပြီးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်ထဲပြစ်ပါခင်ဗျုံးသက်ဝေနှစ်ပြည်ဘယ်နှစ်ထပ်မှတွေ့တွေ့ကျွန်တော်တို့မမေ့ကြကြလေနော်ရန်ကုန်စိတ်ကိုလည်းသတိရပါတီတာဦးကိုလည်းသတိရပါကန်တင်းကမမကြီးဆိုင်ကိုလည်းသတိရပါတိန်တော်ကြီးနဲ့ငဝန်စိတ်ကန်းတပြည်တန်းနဲ့ယူကလစ်ပင်ရွှေမြင့်တယ်မှာတောင်းတဲ့စုမှန်သမျှ Good night ပါခင်ဗျောင်းတက်ဝေကောင်းတော်မနေ့ခင်းမှာဆိုရာကိုတော့မနေ့ပြန်မနေ့မှာမျက်နှာစိမ့်ခိုးပြားလေးတကောင်လာပြောပါလိမ့်မယ်သူ့ကိုမောင်းမထုတ်လိုက်နဲ့နော်ခင်ဗျုံးသက်ဝေးကောင်းရမွန်ရရောက်ပါစေကျမ်းပါပါစေချမ်းမြေပါစေကျွန်တော်တော့ငရဲမှာတန်းတင်း